လဲကူးမျိုးနဲ့ရွှေကြဆံကြေးရော်မှဖြစ်ွားခရတဲ့တုံးလုံးပြိုင်လူတက်မှုဖြစ်စင်မှအမျိုးသားတို့ကိုဖက်စီးစစ်စစ်နေကြောင်ဖေဘဝလာ၁၁ရက်မှမြောက်ပိုင်းခရိုင်ရတဖွဲ့မှစုံစမ်းသိရှိရပါတယ်။အဆိုပါအမျိုးသားကိုလက်ရှိအချိန်မှာမတင်ကားပွဲဖြစ်တာကြောင့်ဆက်လက်စစ်စစ်နေကြောင်မြောက်ပိုင်းခရိုင်ရတဖွဲ့မှရဲအရာရှိတို့ရဲ့ပြောကြားချက်အရသိရပါတယ်။ ဖဆင်းဆစ်ဆေးနေရတဲ့အမျိုးသားမှာတိတ်ဆုံးသူ၃နဲ့အခင်းဖြစ်ပွားရညာဇန်နဝါရီလ31ရက်ကစကားများရန်ဖြစ်ပြီးဒုန်းနဲ့အရိုက်ခံရတာကြောင့်နေအိမ်ကိုပြန်ကာဓာတ်ယူပြီးပြိမှုကျွလွန်ခဲခြင်းဖြစ်ကြောင်းရတဖွဲ့ရဲ့ကနဦးစစ်ဆေးချက်တွေအရသိရပါတယ်။ဖြစ်စဉ်မှာဖေဖော်ဝါရီလ1ရက်မနက်၄နာရီခွဲခန့်မှာနေအိမ်ကိုပြန်လာစဉ်နေအိမ်မှာအမွာသားနှုတ်နဲ့သမတ်တအူးကိုတံရရီနဲ့တိတ်ဆုံးနေတာကိုတွေ့ရှိခဲ့ကြောင်းရင်းတို့တွေ့ရတာကြောင့်တပ်ဆိုင်ရာတာဝန်ရှိသူတွေကိုအကြောင်းကြားခဲ့ခြင်းဖြစ်ကြောင်းသိရပါမယ်။အခင်းဖြစ်ပွားတဲ့အခြေအနေ မဇန်နဝါရီလ92နိုင်ဝင်းကျင်ခန့်ကဖြစ်နိုင်တယ်လို့ပဝင်းကျင်မှစုံစမ်းသိရှိရပြီးအခင်းဖြစ်ပေါ်တဲ့နေရာမှာလူသွားလူလာနေရာပေါင်းတိတ်ဆုံးသူအမွားကြီးအေကို2ဦးရဲ့ဖားငယ်မှာအခင်းဖြစ်ပေါ်တဲ့လမ်းထိပ်မှာသမင်းဆိုင်ဖွင့်ထားကြောင်းရညှိုးရံစားပြဿနာတွေကြောင့်ဖြစ်နိုင်ကြောင်းပဝင်းကျင်မှစုံစမ်းသိရှိရပါတယ်။အဆိုပါဖြစ်စဉ်ကိုတပ်ဆိုင်ရာရဲဆက်ခန့်ကရဲစတကြီးပုံမှမ3နှစ်နဲ့ကနအူးအမှုဖွင့်ထားကြောင်းသိရပါတယ်။